ဖွားမယ်တီးဟာလူတွေနဲ့ရောရောနော်နော်မနေတတ်ပါဘူးဒါကြောင့်လေသူ့တင်တာကိုဘယ်သူမှမကဲ့ရဲ့ဘူးဗျ။ဘာကြောင့်လဲဆိုတော့ဖွားမယ်တီကတရေမွေးထားရလို့လေတရွာလုံးကယုံကြည်ထားလို့ပါပဲ။အားလုံးပဲမင်္ဂလာပါ Polar Creation Channel ကနေကြိုဆိုလိုက်ပါတယ်။ဖြစ်ရမှန်ကြောင်းမွဲဖွယ်ရဇလန်းတို့များကိုအမြဲတင်ဆက်ပေးသွားမှာမို့လို့ Like and Subscribe လေးလုပ်ပေးသွားကြပါဦး။မိတ်ဆွေတို့ကိုယ်တိုင်ကြုံတွေ့ခဲ့ရတဲ့ဖြစ်ရမှန်ဇလန်းတွေရှိရင်လည်းရေးသားပေးပို့နိုင်ပါတယ်။ကျွန်တော်အကောင်းဆုံးပြန်လဲပုံဖော်တင်ဆက်ပေးသွားမှာဖြစ်ပါတယ်။ကတာပြင်လို့အမိရတဲ့ရွာလေးတစ်ရွာတော့တရေ6လမ်းမွေတွေနဲ့ပတ်သက်ရင်အတော်နာမည်ကြီးရဲ့ရွာတွေပါဗျ။ရေရိုးဆွဲအယူဆအများပြားရှိရဲ့ရွာလို့ပြောရင်လည်းမှားမယ်မထင်ပါဘူး။အဲ့ရွာရဲ့မြောက်ဘက်အစွန်လူသူအရောက်ပေါင်းနေတဲ့တောစက်နေရာမှာတော့ရွာသားတွေအကုန်ကြောင်းရွံ့ကြတဲ့တဲဝီတစ်လုံးရှိပါတယ်။အဲ့ဒီတဲဝီမှာနေထိုင်သူကတော့ဖွားမယ်တီလို့ခေါ်တဲ့အသက်80ကျော်အဖွားဟုတ်တယောက်ပါ။သူဆုံးမကြီးလို့လည်းအများစုကသတ်မှတ်ထားကြပါတယ်။ဖွားမယ်တီကလူတွေနဲ့ရောရောနော်နော်မနေတတ်ပါဘူး။ဒါကြောင့်လေသူ့တင်တာကိုဘယ်သူမှမကဲ့ရဲ့ဘူးဗျ။ဘာကြောင့်လဲဆိုတော့ဖွားမယ်တီကတရေမွေးထားရလို့လေတရွာလုံးကယုံကြည်ထားလို့ပါပဲ။တကယ်တော့ဖွားမယ်တီဆိုတာဟိုးရင်ကဒေါ်တီဆိုတဲ့ရိုးသားတဲ့မုံစုမတယောက်ပါ။သူ့မှာမန်နီဆိုတဲ့အင်မတန်ချောမောလှပါတဲ့သမီးပြိုတယောက်လည်းရှိခဲ့ဘူးပါတယ်။ဒါပေမဲ့လည်းမန်နီရဲ့အလားသူတို့ရဲ့ဘဝကိုမီးရစီခဲ့တာပါအဲ့ဒီခေတ်ကတကြီးရဲ့သားဖြစ်သူငသက်ဆိုတဲ့လူမိုက်တယောက်ကမန်နီကိုတစ်ဖက်သက်ချစ်ကြိုက်ခဲ့တာပေါ့ဗျာမန်နီကငသက်ရဲ့အချင်းစိုက်ကိုမကြိုက်လို့အချိန်ချင်းညင်းပယ်ခဲ့တာကြောင့်ငသက်ကလည်းအညိုးလေးထားပြီးအခွင့်ကောင်းအောင်စောင့်နေခဲ့တာပေါ့တနေ့ဒေါ်တီတယောက်မျိုးကိုဈေးဝယ်ဖို့သွားတဲ့ချိန်ငသက်နဲ့သူတို့ပဲတွေကမန်နီတယောက်တည်းရှိတဲ့အိမ်ကိုဝင်ရောက်စီးနှင်းခဲ့ကြတယ်မန်နီခင်ဗျာအော်ဟေးအကူကြီးတောင်းခဲ့ပေမဲ့လေဘယ်သူမှမကယ်ခဲ့ကြပါဘူးနောက်ဆုံးမှာတော့မန်နီကငသက်တို့ရဲ့စော်ကားမှုကိုခံရပြီးအချက်တရားနဲ့လူမသိသူမသိကျိုးဆွဲကြပြီးအဆုံးစီရင်သွားခဲ့ပါတော့တယ်ဒေါ်ဒီပြန်ရောက်လို့သမီးဖြစ်သူရဲ့အလောင်းကိုမြင်တဲ့အချိန်မှာတော့သူ့မှာယူမတက်ခံစားခဲ့ရပါတယ်သူမရွာတကြီးကိုသွားပြီးတိုင်ခဲ့ပါတယ်ဒါပေမဲ့တကြီးကသူ့သားဘက်ကနေလိုက်ပြီးမန်နီကိုသူ့ဘာသာရီးသားမှုမိပြီးတေဆုံးခဲ့တဲ့အကြောင်းမဟုတ်မမှန်သတင်းလွင်ကဒေါ်ဒီကိုလည်းရွာပြင်ကိုထုတ်ခဲ့ပါတော့တယ်ဒေါ်ဒီတယောက်သမီးအတွက်တရားမျှတမှုမရတယ်ဆိုအညှိုးထွေးတွေနဲ့တောက်လောင်ပြီးတောထဲမှာနေတဲ့အောက်လန်းဆရာဘားကျော်စီကိုသွားပြီးပညာတွေသင်ယူခဲ့ပါတော့တယ်အဲဒီနောက်ဒေါ်ဒီကသမီးဖြစ်သူမန်နီရဲ့အလောင်းကိုပြန်တူးဖို့မေယိုးစီနဲ့သပင်းတွေကိုပြန်လဲတူးဖို့ပြီးရက်ပေါင်း45ရက်တိတုတ်တံမှာအစီရင်တွေလောက်ကမန်နီရဲ့ဝင်းညုံအိမ်ကိုပြန်ခေါ်ခဲ့ပါတယ်။အဲဒီချိန်အစားပြီးအညိုးကြီးရဲ့ဒေါ်တီတယောက်ရွာပြင်မှာတယောက်တည်းပဲနေပါတော့တယ်။ဒါကတော့လက်ရှိကာလဖြစ်ပါတယ်။ရွာထဲမှာကြော်စွာဆိုတဲ့လူငယ်တယောက်ရှိတယ်ဗျာ။သူကတော့ဟိုးရင်မန်နီကိုစော်ကားခဲ့တဲ့ငသက်ရဲ့သားပါအဖေပြီးသူရဲ့မိုက်သွေးတွေပါလာတဲ့ကြော်စွာတယောက်ညဘက်မှာတငယ်ချင်းဖြစ်သူတွေနဲ့တောက်စားမူးယူပြီးဖွားမဲ့တီရဲ့တင်းနာကိုရောက်သွားခဲ့ကြပါတယ်ကြော်စွာမူးယူနဲ့ပဲတငယ်ချင်းတွေကိုဖွားမဲ့တီရဲ့တဲတဲကိုတွားရောက်စူးစမ်းကြဖို့အတွက်တိုက်တွန်းခဲ့ပါတယ်တငယ်ချင်းတယောက်ကတော့မန်နီဆိုတဲ့တီရဲ့ကအရန်ကြမ်းတမ်းကြောင်းမသွားသင့်ကြောင်းတားမြစ်ခဲ့ပေမဲ့ကြော်စွာကတော့သူ့မှာအဆောင်လက်ပွဲတွေပါတာကြောင့်ကြောက်ဖို့မလိုကြောင်းပြောပြီးခေါင်းမနဲ့ပဲရှေ့ဆက်တိုးခဲ့ပါတော့တယ်တဲရှိကိုရောက်တာနဲ့ကြော်စွာကြောက်ခဲရည်နဲ့ပေါက်ပြီးဆုံးမကြီးလို့ခေါ်ကဝေးထားတဲ့တရေဘဲမှာလေသူတို့ကမကြောက်တတ်ဘူးလို့လေအော်ဟေးစိန်ခေါ်ခဲ့ပါတော့တယ်အဲ့ဒီချိန်မှာပဲတကားကြီးပွင့်လာပြီးဖွားမဲ့တီကဒုက္ခကြီးနဲ့ထွက်လာခဲ့တယ်ဗျလာရောက်အောင်မှသူ့မျက်နှာကြီးကဖြူဖက်ဖြူရောဖြစ်ပြီးမျက်လုံးတွေကလည်းမီးခဲလို့หนีရဲနေခဲ့ပါတယ်ဖွားမဲ့တီကကြော်စွာတို့ဘွဲ့ကိုကြည့်ပြီးသူနေရာကိုလာရောက်စော်ကားရတာပဲဒ
သူမတောင်းရမယ်သွေးကြွေးတွေကိုမချေသေးလို့တီးခံနေရကြအခုဆိုအနာဟောင်းကိုလာဆွနေရကြောင်းဒေါသတကြီးနဲ့ပြောဆိုပါတော့တယ်။ဒါပေမဲ့ကျော်စွာကတော့အဖွားကြီးကိုလှောင်ပြောင်ဖျက်ရည်ပြူပါဘလောင်းမလဲတွေပြောမနေနဲ့တရေရှိရင်ထုတ်ပြလို့သာထပ်မံစိန်ခေါ်ခဲ့ပါတော့တယ်။ဖွားမယ်ဒီကစက်တီးထားပေါ်ရအေးဆက်တဲ့အပြုံးကိုပြုံးလိုက်ပြီးသူတို့တောင်တောင်းဆိုနေမှာတော့သမီးဖြစ်သူမတ်နီရဲ့ဝင်းကြီးကိုလှုပ်ပေးရမှာပေါ့လို့ဆိုကဒီလူတွေကိုပညာပေးဖို့အတွက်မတ်နီကိုလှမ်းခေါ်လိုက်ပါတော့တယ်။ဖွားမယ်ဒီရဲ့အမိန်ပေးတဲ့အဆုံးမှာပဲလေပြင်းတွေတိုက်ခတ်လာပြီးတဲရင်အောက်ကနေအနီရောင်ဝစ်စုံဝစ်ထားတဲ့ညနာပုတ်ပွားပြီးမျက်လုံးအိမ်တွေဟောက်ဘက်ဖြစ်နေတဲ့ကျောင်းမဖွယ်ရမိမတယောက်ထွက်ပေါ်လာခဲ့ပါတော့တယ်။မနီယာသူ့အမေကိုစော်ကားသူတွေကိုသေဖို့သာပြင်ထားကြလို့အကွဲတဲ့အတိုင်းနဲ့ချင်းချောက်ပြောဆိုလိုက်တယ်ဗျ။ကျော်သားတို့ဖွယ်ကလည်းကြောက်လန့်ကြနဲ့ထွက်ပြေးဖို့ကြိုးစားကြပါမယ်။ခြေတော်တွေကလေးလံလာပြီးရွှေ့လို့မရတော့ပါဘူး။မနီယာတော့လေးပေါ်မှာပြန်ဝဲပြီးကျော်စွာတငယ်ချင်းဖြစ်သူရဲ့လေပင်ကိုညှစ်ကမြောက်ထားလိုက်ပါတော့တယ်။